အလသာတရားချက်ခင်သုရစင်မြဓမ္မသဘင်မစခင်မှာ32ဘုံအရာ10မြင့်လာအနန္တစัจ java လာ၌ရှိကြသောအနန္တသတ္တဝါတွေဘိယခသက်ကင်းငြိမ်းကြစေဖို့ဇေယခသက်ကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အာလမေတ္တာဓာတ်တွေပို့လို့ကြအောင်မေတ္တာပို့စာပိုက်ကလေးတွေဘုန်းကြီးတို့ဆုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆုလိုက်ကြပြီးတဲ့အခါသုံးခေါက်စီတစ်ပြိုင်တည်းထဲမေတ္တာပို့ကြမယ်ကိုယ်စိတ်နှဖျားဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရှင်ပြုံးကြပါစေမေတ္တာယံသူဒါသမုအပုကေပါစေမေတ္တာရေစံမေတ္တာရေစံကိုယ်စီပြန်အချမ်းကြပါစေကောင်းမွန်စွာသ
ทุกขังกราตุเลวันตังละเสวยเปญณโลเสวาลังลายะคุฉันตาโกปิฤยะบาตุยันเลเกเวเปละมะคะอิยะโบชุมยะอะตะเยทัพปะบาเสตะติ เมตตาติตะละรันติหิเมตตาภวิลยะเอตะสังติอย่างวาโรภิเมตตาติตะละรันติหิเมตตาภวิลยะเอตะสังติอย่างวาโรติโพธิเตผ่องผ่องล้วนท่องมั่นมลาธิด้วยอกังตาปะสะกะภะขิภเวปิภิ၌ตีเนญาสวาตัตตวะโตติ ทุกขังทุกข์สังเอกาภิยังกวายุวันตาตะกว่าฉันตาจะบาสิกังตะติ1382ขุวาสุลัพพิยอโกยะญาจากาลชินนาอิเชิงกาสะติโลมันดะเลมิ มาเอามีมยุเนี่ยเตงกาซาช่องอนอกเผ่ลั้นชี้จาได้อมยกองตาอมยกองตะมีนี่ไหนลองกัดตะยาลั้นเค้นพี่တော့ตั้วจาเมขยี้ตั้วขยี้ล่ะปกุรุอ่าหลุดั้นเนี่ยลั้นหลุดั้นบวยอคันนาโจ้งปิ๊ด เสียเจ็บบาตอตีตะกุธรรมตะเบงโกยะคุกะเมตตาตีตะเมตตาปะรณานะสะติญพลิบบาบิธรรมตะเบงเบตออาเกยอชิลาจะกองตอเตยาฉิกินตุราเซนปริตาปุฑโฑเนตะกวะ 30 ตะบงอะยะเสียเปญนันตะเสจาวลามาชิยะกองตออนันตะตัตตวะรวย เอชัญญะบาเซโลเมตตาธรรมด้วยเปญเวปี้တော့ธรรมตะเบงก็สัตเต็มพลิบบาบีธรรมตะเบงพลิบบีสรุปบ่อยรอยนายมา7นายเนี่ย16นาทีนี่ละบ่อยรอยนายยัดก็เนี่ยเนี่ยก็ซาอนาคตไปชื่อจะได้ดกาธรรมะนี่ เนาะยัสสะพะยาตักกะไดยะမျိုးတော့กะปิโลนิจောดายုံจ้องได้มานี่ๆတော့ก็ตัวเนี่ยมีမျိုးผ่မျိုးอမျိုးนึงမျိုးมีမျိုးก็ มาผ่မျိုးกะตากิยะမျိုးอมิမျိုးกะกอลิยะမျိုးบากิยะเนกอลิยะပြောให้บาเนบาอะไรอမျိုးนึงမျိုးတော့ยันဖြစ်จาได้ป่วยญัสสะพะยาฮ้อได้ยิ้งฉันอีเตยา အဲ့ဒါလေးတို့တို့မှတ်သားကြရအောင်။ညဆောင်ပြဟောတော်မူတာကတော့အလွတ်ရှိတရား။မာကိယနဲ့ကောလိယ။မာကိယဆိုတဲ့စလုံးဟာမာကဆိုတဲ့စလုံးကနေသာကိယဖြစ်သွား။မာကဆိုတာကျွန်းပင်လို့အဓိပ္ပာယ်။မာကကဘာပြောလဲ။ ตากะวนะตันเตวะติตัตตะตากิยอติติตันนามังโหติจွန်းတော်ထဲမှာမြို့ရွာတည်ထောင်ပြီးတော့နေလာတဲ့လူမျိုးตากิยမျိုးဒီလိုခေါ်တယ်။ตากิဝင်ตากิยဆိုတာဘာမှသိဘူးစံသမဟုတ်။ตากะဆိုတဲ့အပင်ဟာကျွန်းပင် အဲကျွန်းတော်ကြီးထဲမှာတည်ထွင်ပြီးတော့မြို့တည်ဆောက်ပြီးတော့နေလာတဲ့အမျိုးတွေကိုဘာခေါ်လဲ။တာကီယမန်လေးသူမန်လေးသာတာကီဝင်ဖြစ်ခြင်းအလွယ်လေးပဲ။တစ်မျိုးလုံးဘာဆိုင်
John Bensite, Nagi Melolo Pieta, Bensite of Mamazin, no? Jesu Bendosai in Doka Pieta. But never a machine have been more. John Bensite. Now, what the beggar, a big mule, Collia mule, by mule. Collia mule said, I live a colla, one other than the mayor than the bomb. Colon shook three soon, you need a than you know. Speak out of a pin in the middle. Colla, one other than the what did that collie or did that man hot even? Collia. Suragale, Kola Sure, the doji twin beetle. Eddie Remu did how Nijara, Kolia, new kid. Kola Roki, Kola Wana Dandi. Era Kola Sure, the big Babin Lesuro. Era Kalovine, Kola Roka Sura Vale. Kolora ye shale did how beetle, Kolora Rema, Nubia, Biwa. Dilare Lumioga Babhidale, Collia Mio, no? John Dore Ditone Lumioga Babhile, Dagia. Colore Mamio Ditone Amioga, Collia. Eri Nadine Biha, Jarema, Mikalibe Chare, Sagane Mandali Lube. Legara Mikaliga, Mada Rohani, Vale. Rani me a shebe ma golia die. Me and Ape ma, Dagia, Muri, Nire, the God die. Dina me jaro, Dagia, Dimokoro. Lumiove, Dagia, Cobido, Dango, the God danko. The Gasore, Baliboga, Luzangaulu, Dimia, Luzangano, ye name ye bo. Annie, Dina Dima. Bega danga dagi winiga bhaya phibega amyu de Koliya danga koli winiga do amibega amyu de Era phi myo ne ami myo lun le pi do nit paw ma ho bu min se paw 7000 ne 2000 dong ga ti ja da nit ko boun yi do twet lo ma ya bu min se be twet Nuri Bidha means a bomb below. Chetam the Danuga, Kolia Dine, Dagia Dango, Dijare. Sadi Bidha, Eri Dine Dango, Ditam Bidha, Bayeniga, Mata, Auka Ka, man. Vale? Auka Ka, Mini, that is the media, the Choga, Kolia Dine Towne, the Choga, Daki, or the Ka Dine Towne. Meze Bambalo Jada Bile Sheda Meshe Down in the town Jada Era Bayra Tura lead the Hute Bira Biaube, then got day a Muro Ga Mada Gabila Wutu Valet Gabila Sora Yedi de Yauye Name Jondo Yire Madia Atoni. Aga ga mini ga dari the miri ga dai miya, mibiya miya in rather mi miarabo. Nan lure dre, nan dore dure than your pima solo, rather miri go, nan dore gani. Lo the law you beat a treja he, beat a luzang only. Guago, mubia di town beat a nija guaso beat a nan dogani, nin tota. Nin dote sora the gaga yaini, the malade about two later. That my Jesus be the hobo depot, both the Lord name my Era that is the media, Lord, the Lord of love, Bandari, you sit to Gidi, and my Gidi, when Gidi call Shinanagani, Twitchara, John Dogide, Yaudo, Arima, Yavid de Yavla, Dweed, Gabila. Hey, Gandhi, Mino Begala Jale, Ogaga, Dandoga, Telara, Balomulo, Lebiode, Dimalo. Mie gue shara, ha de chanda ma shane dima dima, ma de chanda ya de jungle, eri niya ha aumi ve, ya de niya kabila shende, ya de niya aumi,
ရှားနဲ့သမင်နဲ့ဒီနေရာမှာလိုက်ကြရင်တကယ်တော့ရှားကသမင်ကိုလိုက်မှာပေါ့နော်အဲ့ဒီเจ้าကြီးယသိเจ้าနေရာလေးရောက်တဲ့ခါကျသမင်ကရှားကိုပြန်ကြိုက်တယ်ဖားနဲ့မွေနဲ့ဆိုရင်ဘယ်ကောင်ကဘယ်ကောင်ကိုနိုင်မလဲမွေကဖားကိုနိုင်မယ်ဒီမြေကြီးပေါ်ရောက်လာရင်ဖားကမွေကိုပြန်နိုင်တယ်အဲ့ဒီနေရာကိုဘာခေါ်လဲအောင်မြေယသိကကြောင်းဆောက်တာယသိကသူကြောင်းလေးဖယ်ပေးလိုက်တယ်မင်းတို့ဒီနေရာမျိုးပြပြီးရာတီထောင်ပြီးတော့နေကြကြီးပွားလိုက်မယ်အဲ့ဒါနဲ့ကပိလရှင်ရဲ့သိပေးသောမြေနေရာမှာတီဆောက်ကြတဲ့အတွေ့အကြုံဒီမျိုးကိုခေါ်ကပိလဝတ္ထုခေါ်လိုက်ကပိလသဤသီနောကပိလရှင်သည်ရဝတ္ထုသမေကျောင်းသင်္ကန်းနေရာမှာမပိတ္တဒါတီတောင်တဲ့အတွက်ကြောင့်ဒါသနဂရသာတို့မျိုးရဲ့နာမမည်သည်ကပိလဝတ္ထုတဲ့ကပိလဟူ၍ပါကတော်ထင်ထင်ရှားရှားဖြစ်ပွား၍လာခဲ့ပါပဲသတည်းကပိလရှင်သည်ရကျောင်းသင်္ကန်းနေရာမှာတီတောင်ပန်းစင်းတဲ့မြို့ဟာเนาะကပိလဝမြို့လူစားကောင်းနေဆိုပြီးတော့ဖေကချီးကျူးတဲ့အတွဲကြောင့်အဲ့ဒါလူစားကောင်းကိုပါဠိလိုသက်ကခေါ်တယ်လူစားကောင်းကိုအဲ့ဒါကြောင့်အဲ့ဒီတိုင်းကိုခေါ်လိုက်သက်ကတိုင်းမြို့တော်ကကပိလဝဟောကရဏီမြေရဲ့ရှိပကံကတိုင်းကတော့ပြောပြီးပြီကလောတော်ကြီးရှင်းပြီးတော့မြို့တီတော့ဗါရဲလေကောလီယာတိုင်းမြို့နာမည်ကဒီလိုမင်းသားတွေမင်းသမီးတွေရေအိုင်းတွေရေအိုင်းတွေရေအိုင်းတွေပါရေချိုးကြတယ်ရေကန်နေပေါ့ရေကန်နေပေါ့ရေကန်နေကိုပါဠိလိုဒဟခေါ်တယ်ဘာခေါ်လဲဒဟမင်းသားမင်းသမီးကိုဒေဝခေါ်တယ်ခေါ်လိုက်မင်းသားမင်းသမီးကိုဒေဝသူတို့ရေချိုးတဲ့ကံကိုဒဟနှစ်ပုတ်ပေါင်းဒေဝဒဟဟောပါဠိအတည်းရဲ့မျိုးတော့ဘာဖြစ်လဲဒေဝဒဟနော်ဘုရားရဲ့အမိမျိုးတွေကဒေဝဒဟမျိုးကမျိုးသူတွေအဖေမျိုးတွေကကပိလဝမျိုးသားသုဒ္ဓရဏတို့နော်ဒါမြတ်စွာဘုရားရဲ့မိဘနှစ်ပါးရဲ့မျိုးပြပြည်ရတီထောင်ပြီးတော့နေလာကြပုံလေးကိုနော်ဘုန်းကြီးတော်သင်္ကစားအတွက်ဒါအကြံပြန်လေးပြောပြတယ်အဲ့တော့ဘာဖြစ်လဲလို့ဆိုတော့ဘုန်းကြီးတော်မြတ်စွာဘုရားရဲ့လက်ထက်ကပိလရှင်သေးကဘုရားဖြစ်လာကပိလောဆိုတဲ့မြို့မြေနေရာကိုပေးသွားတဲ့ကပိလယသိသည်ဘယ်သူလဲဆိုတော့ဘုရားဖြစ်မြတ်စွာဘုရားကဘုရားဖြစ်ပြီးနေကြောရယုံကြောင့်ကိန်းအောင်နေတဲ့အခါအဲ့ဒီအမျိုးနှမျိုးယံဖြစ်ကြတယ်။ယံကဘာဖြစ်တာလဲလို့ဆိုတော့အဲ့ဒီအလေကောင်ကတိုင်းပြည်နှစ်ပြည်ကြားကမြစ်ကလေးမမီသေးလား။သင်္ကစားချောင်းမဟုတ်ဘူးပါခေါ်လဲ။ဒေအရာဟဏီနော်။အဲ့ဒီမြစ်ကရေကိုလူကြတာတဲ့နှစ်ပြည်တော်ယံဖြစ်မဟုတ်ကြနော်မိုးကနောက်ကျတယ်မြင်းတဲကရေလက်ချံသိမရှိဘူးလင်သမားတွေကပြိုးကင်းထွန်ပလို့ရေဆောင်တယ်ရေပြည့်တဲ့ရေကလည်းမတက်ဘူးမိုးကလည်းမရွာဘူးအဲ့တော့အထက်ပိုင်းကသက်ကလူမျိုးတွေကအထက်ပိုင်းကဘာလို့လဲဆိုတော့မြင်းကလန့်ဖြတ်ပြီးတော့သူကဆယ်ဖောက်ဆယ်တီဆောင်လိုက်နာသမီးပြောရင်တမန်တုတ်လိုက်ရေလောင်ထားတယ်မြစ်ထဲမှာတပြည့်ပြည့်ရေတက်လာပြီးတော့ကန်းတီအောင်ရေရောက်တော့ကန်းနာရေရှံပြီးတော့ဘာဖြစ်လဲလဲဒီပါးတွေဆိုက်ရအဘောကတမန်တုတ်ပြီးတော့ရေဖမ်းလဲပိတ်ထားရအောက်ပိုင်းရေသွားသေးလားအေးမြစ်ထဲကမြစ်ကိုတမန်တုတ်တဲ့ကိစ္စကအဲ့ဒီပြဿနာရှိတယ်ဘောပဲကတော့ရေတွေကိုဖုံးဖြူရှမ်းလန်းနေတာပဲအောက်ပိုင်းတော့ချောက်အဲ့တော့အောင်မင်းကရေမရတဲ့ကောလီယလေသမားတွေဓာတ်တွေလှန်နေပေါက်တူးတရွင်းနေကန်ပြီးတော့မြေရိုးအတိုင်းတက်လာ
တယ်လာတော့ဆယ်ရီးတွေ့အဘောဘင်းကတော့ရေးကိုရှမ်းလို့စပါးတွေစိုက်နေပြီအောက်ပိုင်းမှာ6အဲ့ဒီမှာတမန်ကိုဖောက်ချမလို့ကြံတာအမျိုးနှမျိုးမြေကပားမှာရည်လူတဲ့စစ်ပွဲရံပွဲဖြစ်ရံပွဲဖြစ်တော့အဲ့ဒီမှာဆဲကြတယ်ဝါလိယမင်းတွေကတာကီယမင်းတွေကိုဆဲတယ်မင်းတွေကမျိုးချစ်စိတ်ဓာတ်အကြောင်းပြပြီးတော့ကိုယ်အမျိုးကိုချစ်တယ်လေပါလေးနဲ့တခြားလူမျိုးနဲ့လက်မထဘူးကိုယ်အမျိုးချင်းကိုလက်ထတာကိဝင်တွေကအဲ့ဒီလိုအဲ့ဒါလက်ထဖို့ရန်အပျော်စင်တို့ဟလာလူပျော်စင်တို့ရှာမရရင်ဘယ်လိုလက်ထတဲ့အောင်မေလဲမောင်နှမချင်းပြန်ပြီးတော့လက်ထသွားတယ်အဲ့ဒါကြောင့်မင်းတို့သာကိဝင်တွေကတရိษံလိုကောင်းနေမောင်နှမချင်းတော့မရှောင်ကြဘူးဘယ်ဟာဆဲကောလီဝင်တွေကဆဲကောလီဝင်တွေကိုလည်းပဲသာကိဝင်တွေကပြန်ဆဲမင်းတို့ကောလီဝင်တွေရဲ့အဆစွာသောဘယင်ကြီးမှနူနာယောဂရှိကလောပင်ကောင်းထဲမှနေပြီးတော့ပုံအောင်နေပြီးတော့ကလောသီးဆန်းလို့ယောဂပြောက်တာသမိုင်းနော်ကလောကောင်းထဲနေကလောသီးကလောဆန်းစားတော့ဘာဖြစ်လဲယောဂပြောက်အဲ့ဒါမင်းတို့အမျိုးကအနူမျိုးဘယ်အဆဲသာကိဝင်တွေကကောလိဝင်တွေကိုအနုမျိုးတွေလို့ပြောတယ်ကောလိဝင်တွေကသာကိဝင်တွေကိုဘာပြောလဲမောင်နှမကြီးတော်လက်ထတဲ့ကောင်တွေတိရစ္ဆာန်မျိုးတွေလို့ပြောတယ်ဒါပေမဲ့သူတို့အမျိုးနှမျိုးစလုံးဟာမင်းကြီးတပါးတည်းကဆင်းသက်တာမဟုတ်လားဘာမင်းကြီးလဲအောက်ကကမင်းကြီးတပါးတည်းကဆင်းသက်လာခဲ့တဲ့အမျိုးတွေအဲဒီမှာရည်ရည်ကြအမိကြတဲ့ဒုတိသားတွေဆွဲပြီးတော့ခုံးမယ်ထင့်မယ်လို့ဖြစ်ကြတယ်အဲ့ဒါဒီလိုပြောရင်ကောင်းမယ်ထင်တယ်မြေကန္နာကရွာတကြီးပေါ့နော်အမျိုးကင်ပြီးတော့ဆဲတဲ့အတန်ကြားတော့ရွာတကြီးကစာရေးပြီးတော့မြို့တကြီးတိုင်မြို့တကြီးကခရိုင်တကြီးတိုင်ခရိုင်တကြီးကဘယ်တိုင်မလဲတိုင်းတကြီးတိုင်းပဲဂတိနေခေလို့ပြောရင်နော်တိုင်းကနေပဲတိုင်းလိုက်လေနေပြီးတော့ပို့လိုက်တယ်ဘယ်ရဲ့နန်းတော်ရောက်သွားတယ်တို့အမျိုးကိုဟိုဘက်ကကောင်းနေကအနူတွေလို့ဆဲတယ်အဲ့ဒါတိုင်းသားတွေအထက်လေးရောက်လေသွားရောတို့အမျိုးဒီလိုဆဲရမလားကွာဆိုပြီးတော့ဘယင်ကစစ်တပ်ကိုကန်းနာလွတ်လိုက်တယ်ရဘောကအဆင်းဆင်းသွားတာပြောစမ်းသင်္ကစားဘယ်နဲ့ဆင်းလဲရွာတကြီးကဘယ်ပို့လဲမြို့တကြီးမြို့တကြီးကဘယ်ပို့လဲတိုင်းအဲဟုတ်ပြီတိုင်းတိုင်းကနေဘယ်ပို့ကျော်သွားတယ်ဘုန်းကြီးကျော်သွားတယ်ရွာတကြီးကနေမြို့မြို့ကနေခရိုင်ခရိုင်ကနေတိုင်းပြီးတော့ရဘောကဘယ်နဲ့ဆင်းဖြစ်အဲ့ဒါအဆင်းနေကြောနေရင်ဒီစာရီဟာဒီတိုင်ချမ်းချက်တွေကမှညံမှမှန်မယ်နော်ရှော့ရေးတာလည်းဖြစ်ခြင်းဖြစ်နိုင်တယ်ပို့ပြီးတော့ရေးတာလည်းဖြစ်ခြင်းဖြစ်နိုင်တယ်ဒီလိုမဟုတ်လားအေး report ဆိုတဲ့အစီရင်ခံစာရီဟာညာနှုံးပြမမှန်ဘူးဆိုတာအဲ့ဒါသက်သေအဲ့ဒါကြောင့်တပြေးတပြေးစကားကားသွားတယ်နဲ့ဒူတယ်ဘယင်ကြီးတွေကစိတ်ဆိုးပြီးတော့စိတ်ဓာတ်ကန်းနာလွတ်လိုက်တယ်ချကွာဆိုတော့ကောလိယတိုင်းကတိုင်းသားတွေကလည်းစိတ်တက်ပြင်ပြီးတော့ရောဟဏီမီးရဲ့အရှိဘကန်းကန်ဒီအနောက်ဘက်ကသက်ကတွေသာကိဝင်တွေကိုစော်မလို့ပြင်ထားပြီးလေးဒီများတွေသာကိဝင်တွေကလည်းစိတ်တက်ပြင်ပြီးတော့နောက်ဘက်ကန်းကန်ဒီဆင်ထားပြီးအဲ့ဒါကိုမြတ်စွာဘုရားသိတော်မူသွားတာမြတ်စွာဘုရားကနီကြရာယောင်ကြောင့်ဂိအောင်စေအဲ့ဒါစမ်းကြည့်ပြီးတော့သိသွားတယ်ဘာကြောင့်သိသလဲဘဂဝါဒေဝသာသာတယောဝါရေရတ္တိယတယောဝါရေဒီနေဒီနေစကတံလောကံဩလောကေတိဘဂဝါဘုံတော်၆ပါးတကယ်မရခြင်းကိုရောမြတ်သည်ဒေဝသာသာတယောဝါရေနေအခါ၃ချိန်ရတ္တိယတယောဝါရေညအခါ၃ချိန်ဒီနေဒီနေနေရနေတဲ့စကတံ၆ချိန်တို့တိုင်တိုင်လောကံသတ္တလောကကြီးတစ်ခုလုံးကိုအလာကေတိကောင်းစွာမသွေကြည့်ရှုတော်မူခဲ့ပါပေသတည်း
Dasabia Logaji Sansha Domubo, the Nene, the Nema, Bene Jane Gide, Chow Jane Gide. Logaji Babshini, the last of the Baya, the Neat, the Neat, the Nene, the Nema, Bene Jane Gide. Everything is Ale Era Gita. Digani, do Dambi Babshini, the lay. The Vaji Babari Pini, the lay. ဘုရားချုပ်ကြည်ကြီးရင်ခင်ဗျားတို့ဒီနေ့နှစ်ချိန်လောက်တော့ကြည်ဖို့ကောင်းတယ်ဟုတ်လားညာဝိယတစ်ချိန်ကြည်မယ်မနေ့ပိုင်းတစ်ချိန်ကြည်မယ်မကောင်းဘူးလားအဲအချိန်နေကြည်ပြီးတော့နေရအဲ့တော့မြတ်စွာဘုရားအသီးတော်တွေငါအမေမျိုးနဲ့ဘေမျိုးတွေရံပြေကုန်ပြီဘာကြောင့်ဖြစ်တဲ့ရံပွဲလဲရေလူတဲ့ရံပွဲငါဘုရားအချိန်မီကြွမယ်ဆိုပြီးတော့တပါးတဲ့ကြွတာရော ငါဘုရားချင်းမိကြွမယ်ဆိုပြီးတော့တပါးတဲ့ကြွတာရောနေမြေရလဲကောင်မိုးကောင်းငင်ကနေမြတ်စွာဘုရားရတ်တော်မူပြီးတော့မြေကန်တစ်ခုလုံးကိုမှောင်ကြီးချလိုက်နောက်တစ်ခါမှဆက်ဟောရင်မကောင်းဘူးလားရေစက်ချပြီးပြန်အောင်လေတွေအကျင့်ဟမ်နောက်တလန်းပေါက်ပါတရားတစ်ပိုင်းနောက်တလန်းကြံမဟော အဲ့တော့မြတ်စွာဘုရားကကြွလာကောင်းငင်ရံကနေပြီးတော့မှောင်တူးကြီးချမှောင်တူးတဲ့ကနေရုတ်တရက်အလင်းခွဲကလေးပေါ်အဲ့ဒီအလင်းခွဲကလေးကိုတော့ကရက်ပြီးတော့ဩဃဆွေတွေမျိုးတွေကိုတရားဟောတာမြတ်တော်ဒီစေပွဲဘာကြောင့်ဖြစ်တာလဲမပြည့်ရမခါရသေးဘူးဘုရားလည်းကောင်းရမှောင်းနေတော့ဘယ်ပြည့်ရမှမသိဘူးအဲ့တော့မြတ်စွာဘုရားမိတော့ရေကြောင့်ဖြစ်တဲ့စေပွဲပါဘုရားဟေး เสบวยဖြည့်ရင်မင်းသွေးတွေမြည်ကြီးမကြဘူးလားရေလေးတစ်စက်တစ်ပေါက်နဲ့မင်းသွေးနဲ့ဗရင်ကတံပိုးကြီးတယ်လေဘုရားဒါမေးတယ်ဘယ်လိုဖြစ်မလဲမင်းသွေးကတံပိုးကြီးတယ်ရေကတံပိုးနဲ့တခုတော့သတိပြုရေကြောင့်ဆစ်ဖြစ်တယ်ဆိုတာလေးမှတ်တာတို့ကရေကြောင့်ဆစ်ဖြစ်မှာဆိုလို့သကိုင်းတတော်လုံးဘာလူနေလဲဒီတွေကိုရေလူရှိတယ်နော် ကိုယ်လည်းပဲဟလာမြေဆောင်ဆိုဘာညာစကားတွေများနေတယ်မလားစစ်မဖြစ်ပါစေနဲ့လို့တို့များဆုတောင်းအဲ့တော့မြတ်စွာဘုရားကိုရောမြတ်ကအဲ့ဒီမှာကောင်းငင်ကနေပြီးတော့တရားဟောတာဇတ်တော်၆ဇတ်တော်၅ဇတ်ဟောသုတ်တန်တစ်ခုဟောတယ်တရား၆ပုဇတ်တော်က၅ခုသုတ်တန်က၁ခု အဲ့ဒီငါးခုတွေကဇတ်အတူဆုံးတစ်ခုတို့ပြောမယ်နော်။ဘာပြောလဲဆိုတော့မြတ်စွာဘုရားကိုရောမြတ်ကအဲ့ဒီမှာငုံမင်းဇတ်ဝတ္တကဇံဆိုပြီးတဲ့အဲ့ဒီမှာပြောတယ်။ဗမေကိမေဝသိခိတဗုဒ္ဓိဟိတံပတံတိတံ။ဗမေကိရတောဓမ္မတောယောဂေခိမနဒံတတိ။ ညာတယောဆွေရောရှေသောမြို့တော်ဘောင်တော်သာမက်ကီဘေဝဆွေရင်မျိုးရင်နေဖြစ်နေတယ်တဲ့ကြညီညွတ်တဲ့အကျင့်ကိုပဲကျင့်ညာမိမျိုးဖန်မျိုးနှမျိုးစလုံးဘာအကျင့်ချင်းရမယ်ညီညွတ်တဲ့အကျင့်ကိုပဲကျင့်ညာဧတံအေရီလောညီညွတ်တဲ့အကျင့်ကိုကျင့်ခြင်းသည်ဗုဒ္ဓဤကင်းကသဲတို့ပွင့်နှံမှုတဲ့ဘုရားအဆူဆူတော့သည် วันนี้ตันปตันติตังก้องสวามะตวยชิมนต์ดอมูอะเปกองตติตามะกิระตอตามิกิอจินะเปาะไปตอธรรมะตอตามิกิอจินะยัตติไนเนซอยังยอกะเขมาจีบวาจินตุตะจินมันตะมะมานะตันตติ ဆုံးရှုံးပြပြနိုင်ခြင်းအလျင်မရှိဘူးရလသတ္တလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်သည်အဝါစကရုဏာရှိရှုဟောပြတော်မူခဲ့ပါပေတည်းညီညွတ်တဲ့အကျင့်ညာညီညွတ်တဲ့အကျင့်ကိုဘုရားဆူဆူချီးမွမ်းတယ်ညီညီညွတ်ညွတ်နေနိုင်ကြရဲ့နော်နိုင်ငံတော်ကြီးပွားတိုးတက်ဖို့ပဲဖြစ်တယ် အကွယ်ကွယ်ပြမြဆိုရင်တော့အဲ့ဒါပြည့်စည်ဖို့ဖြစ်တယ်လို့အဲ့ဒါလောက်ပြောပြီးတော့မြတ်စွာဘုရားကဇတ်တော်၅ခုဒီမှာကောင်းငင်ကနေခေါ်တာအတ္တိတေဆိုပြီးတော့မြတ်စွာဘုရားပြန်ပြောတယ်တော်မင်းပြောလိုက်မယ်
ရှိတော့ငါဘုရားအလောင်းငုံဖြစ်ဘူးတဲ့ငါဘုရားအလောင်းဘာဖြစ်လဲငုံအောင်ငယ်တော့စာကလေးလို့အကောင်မျိုးတော့ဘုရားအလောင်းကမဖြစ်ဘူးငုံကငယ်ဆုံးပါအကြီးဆုံးဆိုလို့ရှိရင်လဲဆင်းဖြစ်တယ်ဘုရားအလောင်းဆင်းဟာအကြီးဆုံးပဲငယ်ဆုံးကပါလဲငုံ 950 တော့ပြန်ဖတ်နော်ဟိုဘယ်နဲ့တည်းကဝီလာ 950 လို့အကောင်မျိုးဘုရားအလောင်းမဖြစ်ဘူး အဲ့တော့ငုံပြတဲ့ဘဝတွေကငုံအောင်အကောင်ပေါင်းတစ်သန်းကိုအုပ်ချုပ်ပြီးတော့မင်းလုံနေတာဒါဆိုလို့ရှိရင်ပြိတ္တာကြီးဘုရားအလောင်းကဝတ္တကရာဇာခေါ်လဲစမ်းဗမာလိုပြောငုံမင်းဇတ်တော်တွေမအဲ့ဒါအဟောစရာကောင်းနေငုံပြတဲ့ဘဝငုံတွေကအုပ်ချုပ်တော့ဘာခေါ်လဲငုံမင်းရှင်ပြတဲ့ဘဝဆင်းတွေကအုပ်ချုပ်တော့ဘာခေါ်လဲဆင်မင်း နွားဖြစ်တဲ့ဘဝနွားတွေအကောင်တောင်းတဲ့ကြီးအုပ်ချုပ်တော့ဘာဖြစ်လဲနွားမင်းခွေးဖြစ်တဲ့ဘဝခွေးတွေကိုအုပ်ချုပ်တော့ဘာမင်းလဲခွေးမင်းနော်ဒါဘုရားလောင်းဖြစ်တာပြောတာပါနော်ဒါမျိုးတွေရှိတယ်ဇတ်တော်မှာအဲ့ဒါငုံဖြစ်တဲ့ဘဝငုံအကောင်တသောကောင်းကင်ကိုခေါ်ပြီးတော့ပြန်သွားတယ်မပြန်မီအလုံးကိုမိတ်ပေးထားတယ်အလုံးမင်းတို့တွေ ညှိထားညညရေးဘာညှိရမလဲဆိုအကောင်တသောမြေပြင်ကနေကောင်းငင်ကိုထပ်ပြီးတော့ပြန်တဲ့အခါမှာခြိတော့ဒီအကုန်လုံးတညီရေးဖြစ်ကောင်းနေလဲတညီရေးဖြစ်ရမယ်ဖြာကြီးထပ်ပြီးတော့ကောင်းငင်ပြန်သွားသလိုနေမှာပေါ့နော်ငုံအုပ်ကြီးတသောတညီရေးကောင်းငင်ကိုထပ်ကောင်းငင်ကနေတညီရေးပြန်သွား ပါရှာမလဲအစာရှာမဟုတ်ဆိုးတယောက်ကတော်ရဲမှာတစ်ပင်နေရှင်းပြီးတော့တလင်းပြင်လေးလောက်ထားတလင်းပြင်လေးထဲမှာဆန်နေစပါးတွေကျဲထားအဲ့ဒါငုံးနေတအုပ်ကြီးဖြာကြီးပြန်တယ်လို့ပဲပြန်သွားကောင်းငင်ကနေကြည့်လိုက်တော့အောက်မြေပြင်မှာပါတွေ့တယ်တလင်းပြင်ပေါ်မှာဆန်နေကျဲထားတာတွေ့တယ်အဲ့ဒါဆိုရင်အစာတွေ့ပြီ ဘုရားကငုံမင်းကအကောင်တသောကိုပြောတယ်ဟေးကောင်းနေတညီတဲ့ဆင်းဘယ်လိုဆင်းရလဲခြေတော့တွေလည်းဘယ်ကောင်မှအစွန်းမထက်စေနဲ့ခေါင်းလည်းပဲဘယ်ကောင်မှအပေါ်မှာစွန်းထက်ကြံမနေစေနဲ့ဖြာကြီးကြသွားတယ်လို့ပေါ်လေတညီတဲ့ဆင်းအလုံးနားထောင်နေနော်နားထောင်ဖို့တော့ရေးကြည့်တယ်နားမထောင်လဲကောင်အဲ့ဒါအညီညွတ်ရေးကိုစတင်ဖြစ်စီးတာ တဏှိရဲဆင်းဆိုတော့ငုံးအောင်တသောတဏှိရဲဆင်းတလင်းပြင်ပေါ့ခြေတော်တွေအလုံးတဏှိရဲကြခြုံထဲမှာမုတ်ဆိုးကပိုက်နဲ့ချောင်းနေတယ်အဲ့ဒီငုံးတွေကိုပိုက်ကွန်ကြီးနဲ့ပြစ်ပြီးတော့အုပ်မလို့ချောင်းနေတယ်ငုံးတွေဘာဖြစ်နေအစာစားကြတယ်ဘုရားလောင်းကပြောတယ်တဏှိရဲစားခမ်းမြန်မြန်စား ချုံခွေမှာမုတ်ဆိုးပိုက်နဲ့ချောင်းနေတယ်တဏှိရဲအကောင်လုံးဆန်းကြတယ်ဆန်းလို့မပြီးသေးပိုက်ကြီးကဝဲကနေဆိုကောင်းငင်ကနေအုပ်ပြီးတော့ငုံအကောင်တသောလုံးကိုအုပ်မိသွားတယ်အဲ့တော့ဘုရားလောင်းကအပင်ပြေတယ်ဟေးကောင်နေငိမ့်ငိမ့်နေစားတာအကောင်ရအလုံးကောင်းထောင်တဏှိရဲကောင်းနေထောင်ဆိုတော့အကောင်တသောကောင်းနေထောင်ပြီးတော့ ပြန်ဖို့လမ်းကိုကြည့်လဲကြည့်လဲရောပိုက်ကွန်ကြီးအပေါ်ကိုမမသွားဘူးလားဘယ်နှစ်သောင်းမှတကောင်နဲ့မှရမလားဆယ်ကောင်နဲ့မှရမလားတသောင်းမှတာတဏှိတဲမှလို့တသောင်းအားရတာမို့လားညီညွတ်ချင်းဒီခွန်အားပဲနော်ဖျားလောင်းထိန်လောက်ထားတာလေ အဲ့ဒါကဲအကောင်လုံးကောင်းပေါ်မှာပဲကွန်ကြီးရောက်ပလာရောက်ပြီးခိုင်ပြန်ရဆိုခွန်ဆိုပြီးတော့ထပြန်သွားတော့ငုံးကောင်တသောရဲ့ကြောကုန်းကိုဗာကြီးပါသွားတယ်ပဲကွန်ကြီးပါသွားတယ်အကမုတ်ဆုံးကြီးပြီးတော့ကြံရစ်ကောင်းငယ်မှာဘုရားလောင်းကပြောတယ်ဧကောင်တွေစူးချုံကြီးကြီးရှာမရှာမှာစူးချုံကြီးကြီးတွေးပြီးဆိုလို့ရှိရင်အဲ့ဒီစူးချုံတွေကိုအကုန်လုံးတိုးပြီးတော့အောက်ကနေခိုဘက်ကနေထွက်သွားကြစူး
Moso sepia like the pitching, only the gong mamasaya, but do by gee a bed hair. The nail of bind as soon as Tonyara. Monaga mamasaya and a bite of yes, zibido hella. Moso sepia. Edira Mosaga, no nego, chain mounting. Bamada, managi, sandy, zala, madaya, becky, no. Binodari, the gown, edigo. One me, one that pinned it a chain. Yahi, by pinned it a chain. One me, one that pinned it a chain, my mino, yinu, ni yali me. Hello, Nino de Jima, I bung, I a bag when you mean to the don in a boqua. Winsakali is a goddamn low, no? I'm your one that I go mount the long chain, one young needle, my babule, Nino de. Nino de Jima babule, Mosso town a bag of babule, ma doan night. Mosso a jay mounted. Lamada Manaki Sandi Zalamada ya Bekino. Yet I day we were a dandi, the da e hindi me with them. The need of Minodari, the Gonetica, one year one than Mapier Bennett. We were da Pijale, Babile, the Gonetica, one year one than Mashiro. Badiga. Suyago, Suyapuega, Badigo, Balimanga, Badigo, Abiana. Didogo, Wamia Wanda Pini donors in Bijama Bono, Badie, Suyaye, Sedaye, Nangadu Nangadari, Nangadori, Kolong Babinile, Wamia Wanda Pini de Chema, no? Moso Chongyan and Chong, Baikoni Taunyan and Taunda. I go not the need a Mosoga, town that a bag on only mother of Bonito Golo, defend power, hala, Kugan Abo, defend power Zura, protect power Zura, decade Abo, Diluari, Mayaula, I love Wamia Wanda Nijazama, the only day, hola, the point at the boy, the body, net the body. Totavina digging in and I know my Yiji Naga, Suya, yeah. Dandu Vidari, Damaroye, Banga do ye ngade, Damaroye, and Adekuloji, the Nangade, the Legu, Lay down the Hanje Ni Nebu digging at Yejit. Noadaga Machira Benachanji, the Chancho ye, not Don Jaune, Dode, the Yellow Yard, Nachancho ye, Eri Noyan and Dela, the Chancho ye, not Tojo Tojo, the Dwane Mabe, no? Pointed a delay down at the Choma Majobo, Yiji. Dali Vijayanava. No, nay, Wamia Wanda Pinidaji, Alum Babila, Ninjunde. Wamia Wanda Machira Bujos Rej in Jay, Nino Yabi, Agolo, Mosoza Pile Melo, Moso Chain and Mola. And I leave of Yasa Viaga Biore. Than Mada Manaki Sandi Zala Madaya. Becky, no. Eh, been only the governor of one year, Gina, and you don't know. Not by G, been a mother, what a boqua. Yet, I did, we went a dandy, did I? Eh, hindi, me with them. The nini, the minority, we were up here, be a quagga, be a piazzali. A quagga, be a piazzali, then name, I'm only go along with Usamle. Mosso Same, eh, a chet, they will do we, no? Yengne moso wine de mola, eh? Era drida, ba moso le dila, era kuwa golila. Irazo bimane ngano ma moso wine jini, no? Eh, drida. Era moso ka era jane mang biro. Tu baiguji ko dani long show. Na dani ashwe dalim jengle lo sabaje sanje ngoni thao. Only as I shall go along and be on track, when I got the land, they could do be on me. Bit of Yalaga, baby, the egg on the Nini say, a gumbala, eh? Cheer out the alone heat, huh? Gowny let heat, then ye de say, Delamola.
Sena de bi de bi de lingwe po na jaga ni ma akong de kong ne ne pao la. Ba pao le se ra bende ya ma san tu du cha ni de le era dwa jide. Ba jida le sakwe jida. Be akong la. Eri go. Bende ya ma san le tu du cha ni de le eri ni ya nga seme jida. ชาก้วยจีနေတဲ့အချိန်မှာအဲ့ဒီကောင်နောက်ကြကြရင်တမလားဘယ်နေရာစားလို့ကောင်းမလဲလို့ကြည်တာเนาะစကွက်ကြည်တဲ့ကောင်နေအဲ့လိုဖြစ်တယ်ညီညွတ်ရဲ့စတဲ့ဖောက်ဖြစ်တာအဲ့ဒီကောင်ပဲစကွက်ကြည်တဲ့ကောင်ကကြည်ချင်းကြည်နေတဲ့နောက်ကြကြရင်တော့ဟိုမှာအကောင်တသုံးကဆင်းသွားပြီသူဆင်းမလို့လဲကြည်လဲကြည်လဲရောအောက်မှာကြက်တန်းနေတော့အကွက်ကရှာမရဘူးဒီနေရာလေးဆင်းမယ်ဆိုကြိုးစားဆင်းလိုက်တာဟိုက
င်းပြီးတာပြီးပြီအဲ့ဒါပြဿနာနောက်ကြတဲ့ကောင်ကနော်အိုးပြပြဆင်းနေတဲ့ကောင်တွေရဲ့ခေါင်းကိုဘာသွားဖြစ်တာလဲနင်းမိပြီအဲ့ဒီမှာရံဖြစ်ကြပြီမိုးဆွာကြိုက်ဖြစ်သွားပြီဘယ်ကစတာလဲစားကောင်းမဲ့ဇက်ွက်ကြည့်တာကဇက်ွက်ကြည့်တာကစလိုက်တာအဲ့ဒီကောင်ဘာဖြစ်လဲနောက်ကြနောက်ကြလို့ဆင်းတော့ဥစားဆင်းပြီးနေတဲ့ကောင်ကိုဘာဖြစ်မိလဲကောင်းနေမိတယ်နော်အဲ့ဒီမှာငုံနေရံဖြစ်တာမင်းကငါကောင်းဘာဖြစ်လို့နင်းရတာလဲဘာတောင်းမှမတယ်ကွာငါနောက်ကြလို့ဆင်းမိလို့ပါတို့ဘုရားကပြောထားတာပဲငုံငုံငုံမင်းငုံမင်းကပြောထားတာပဲနော်တဏီရဲဆင်းပြောထားတာမင်းဘာဖြစ်လို့နောက်မှဆင်းတယ်လဲပါလဲနဲ့ငေါနဲ့ရဖြစ်နေတော့အဘောကဘာကြီးကြတာအကောင့်သေးမုတ်ဆိုးစာဖြစ်သွားတယ်နော်အဲ့ဒါကြောင့်တိဆက်ခွက်ကိုမချောင်းနဲ့နော်နေ့ညီညီညွတ်ညွတ်ဆင်းဆိုညီညီညွတ်ညွတ်ပဲဆင်းတက်ဆိုလည်းညီညီညွတ်ညွတ်ပဲတက်အဲ့ဒါကိုမြတ်စွာဘုရားကမိနာသူ့ရဲ့မိမျိုးကဂောလိယဖတ်မျိုးကသာကိယသမေဂိမေဝသိခိတဗုဒ္ဓေဟိတံပတံတိတံသမေဂိရတောဓမ္မထောယောဂခေမာနတံတတိညာတယောဆွေရောရှိသောမြို့တော်ဘာနောသမေဂိမေဝကိုစိတ်နရညီညွတ်တဲ့ကျင့်ကုန်သားလည်းသိခိတကျင့်ကြကုန်လောသမေဂိရတောဓမ္မထောသမေဂိကျင့်နေမွေလျောနေကြပြောမိတ်ပင်ဆိုရင်ယောဂခေမာကြည်ပွားခြင်းတို့တဲ့ခြင်းမန္တမြမာနတံတရီဆောင်းချောင်းပြပြခြင်းလည်းမရှိဘူးရဲ့လို့ဘဂဝါဘောင်းနာချက်ပါသခင်ပြရခြင်းကိုရောမြတ်ကတေသိတိကရုဏာရှိရှုဟောကြားတော်မူခဲ့ပါပဲတည်းဝိဝါဒံဘယတော်ဒိဋ္ဌဝါအဝိဝါဒင်းသာခေမတော်သမေကသခိလာဟောတာဧသာဗုဒ္ဓ ानु သာသနိညာတယဆွေရရှိသောမျိုးတော်ပေါင်းတော်ဝိဝတံညေခုံညင်ကွဲပြားခြင်းကိုဘယတော်ဘေးတွေးလိမ့်မယ်လို့ပတ္တထာရှုကြကုန်လောညေခုံညတာကွဲပြားတာကဘာဖြစ်လိမ့်မယ်လဲဘေးတွေးနိုင်တယ်လို့ရှုကြအဝိဝါဒင်သာခေမတော်ညီညွတ်ချင်းကိုယ်တော်ဘေးရကိနေလို့ပတ္တရာရှုကြရဲခေါင်ချင်းကွဲပြားခြင်းသည်ဘေးတွေ့နိုင်တယ်ပိုက်ကုန်တဲ့အကောဝင်သားဝင်သွားကြတဲ့ငုံတွေကိုကြည့်လိုက်အဝိဝါဒင်သာခေမတော်ညီညွတ်ချင်းကိုယ်တော်ဘေးရကိနေလို့ရှုကြဧသာဤသည်ကဗုဒ္ဓနာကိကသေတ္တပွင့်တော်မူကြကုန်သောဘုရားမြတ်အစူစူတို့ရဲ့သာသနံလောရင်နှုံးပြထုံးအရာဖြင့်သုံးကြပါစေဆုံးမတော်မူကြပါပေသတည်ငုံးဆက်ဟောပြီးတော့မြတ်စွာဘုရားတခြားဇတ်တော်တွေကိုဆက်ဟောပါတယ်ဒီကနေ့သင်္ကစားအတွက်တော့ငုံးဆက်နဲ့ပဲကျင်းနာကြအလုံးမြတ်ဝေပြီးတော့ပြန်ကြရအောင်ကဲဆိုဣဒမေပုံညံဗောဓိညာနတပစ္စယဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဤကောင်းမှုသည်ဘောရိညာဤတထာဝပံဖြစ်ပါစေတည်းဤကောင်းမှုကုသောဖို့ကို32ပုံကျင်လီကုန်သော
na lubye ma na dwa paundo a anyi amya we nga ba gong hi tho tho mya swa tadwa do thi yi ka mu go cha ti cha ywe amya ya ywe wan ta cha ti chan ta cha ti phit ba se do ku do